အားလုံးမင်္ဂလာပါဒီနေ့ဦးသင်တင်ပေးမယ့်အိတ်သက်သင်ခန်းစာကတော့နာမည်နဲ့ဓာတ်ပုံနဲ့တွဲတဲ့သင်ခန်းစာပါနာမည်ကိုမောင်းတဲ့အသားလေးချိန်ကြည့်လိုက်တာနဲ့အလိုလိုဓာတ်ပုံပေါ်လာတဲ့သင်ခန်းစာပါနမူနာအနေနဲ့ဦးစင်းကပန်းပွင့်ပုံလေးနဲ့လက်တော့ပုံလေးထည့်ပြပါမယ်အရင်ဆုံးစာရိုက်ပါ FLOWER ပြီးရင်အားတောက်နှိပ်ပါဓာတ်ပုံထည့်ခြင်းတဲ့ဇက်ကွက်ပေါ်မှာမောင်းနဲ့တစ်ချက်နှိပ်ပါပြီးရင် right click နှိပ်ပါပြီးရင် insert command ကိုနှိပ်ပါဒီအတွင်းထဲမှာပါနေတဲ့နာမည်ကိုမောင်းနဲ့ဆွဲပြီးဆက်လက်မှတ်လိုက်ပါပြီးရင် delete ကိုနှိပ်ပါတကယ်လို့ဒီနာမည်ကိုမဖြတ်ခဲ့ဘူးဆိုလို့ချင်းဒီနာမည်ဟာဓာတ်ပုံပေါ်မှာပေါ်နေပါလိမ့်မယ်ပြီးရင်ဒီဘောင်ပေါ်မှာ right click နှိပ်ပါအတွင်းထဲမှာမနှိပ်ပါနဲ့ဘောင်ပေါ်မှာနှိပ်ပါပြီးရင် format command ကိုနှိပ်ပါcolor line ကိုနှိပ်ပါကာလာမှာအယောင်ရွေးပေးလိုက်ပါဦးစင်းကတော့အပြာရောင်ရွေးပေးလိုက်ပါမယ်ပြီးရင်ဒီထောင်းဝဲတို့လေးကိုထပ်နှိပ်ပါအောက်ဆုံးမှာရှိတဲ့ pin effect ကိုနှိပ်ပါအတန်တွက်ကတော့ effect လို့ထွက်ပါတယ် FM မဟုတ်ပါဘူးအတန်တွက်ကိုနားထောင်ကြည့်ပါ effect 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 ပြီးရင် picture ကိုနှိပ်ပါselect picture ကိုနှိပ်ပါကိုထည့်ခြင်းတဲ့ဓာတ်ပုံကိုရွေးပါပြီးပြီဆိုလို့ရှိရင် insert ကိုနှိပ်ပါ OK မှာနှိပ်ပါ OK မှာထပ်နှိပ်ပါဒါဆိုတော့ပန်းပွင့်ပုံလေးရသွားပါပြီနောက်ထပ်လက်တော့ပုံလေးထည့်ပြပါမယ်အရင်ဆုံးစာရိုက်ပါ LAPTOP ပြီးရင်အနောက်ကိုနှိပ်ပါဓာတ်ပုံထည့်ခြင်းတဲ့ဇက်ကွက်ပေါ်မှာမောင်းနဲ့တစ်ချက်နှိပ်ပါပြီးရင် right click နှိပ်ပါ insert command ကိုနှိပ်ပါအတွင်းထဲမှာပါနေတဲ့စာသားကိုမောင်းနဲ့ဆွဲပြီးဆက်လက်မှတ်လိုက်ပါပြီးရင် delete ကိုနှိပ်ပါပြီးပြီဆိုလို့ရင်ဘောင်ပေါ်မှာ right click နှိပ်ပါအတွင်းထဲမှာမနှိပ်ပါနဲ့ဘောင်ပေါ်မှာနှိပ်ပါ format command ကိုနှိပ်ပါ color line ထဲမှာ color ရွေးပေးလိုက်ပါဒီတခါတော့ဦးစင်းကအနီရောင်ရွေးပေးလိုက်ပါမယ်ပြီးရင် down arrow လေးကိုထပ်နှိပ်ပါအောက်ဆုံးမှာရှိတဲ့ pin effect ကိုနှိပ်ပါ picture ကိုနှိပ်ပါ select picture ကိုနှိပ်ပါဓာတ်ပုံရွေးလိုက်ပါရွေးပြီးပြီဆိုလို့ချင်း insert ကိုနှိပ်ပါ OK မှာနှိပ်ပါ OK မှာထပ်နှိပ်ပါဒါဆိုလို့ချင်းလက်တော့ပုံလေးရသွားပါပြီဒီလောက်ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်